Hello မင်္ဂလာပါကျွန်တော် DBS မှာပြန်နေကြိုဆိုပါတယ်အဲ့တော့ဒီဗီဒီယိုမှာတော့ကျွန်တော်အကြိုက်ဆုံး trading မှာသုံးတဲ့ indicator တွေအကြောင်းကိုပြောမှာဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုလေးမစခင်မှာကျွန်တော်တို့ DBS မြန်မာ channel လေးကဒီလိုမျိုးအကျိုးရှိတဲ့ဗီဒီယိုလေးတွေကိုတင်ပေးနေရဖြစ်တဲ့အတွက် subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လေးလုပ်ခဲ့ပေးပါကျွန်တော်တို့ DBS ရဲ့ channel အခွဲနှစ်ခုဖြစ်တဲ့ DBS Forex နဲ့ DBS Crypto ကလည်းအောက်မှာ link လေးတွေပေးထားပါတယ်ဒီအပိုင်းလေးတွေစိတ်ဝင်စားရဆိုလို့ရှိရင်လည်း subscribe လေးလုပ်ပေးခဲ့ပါအောင်နော်ကျွန်တော်တို့ဒီမှာပြောထားတဲ့ indicator အားလုံးကိုကျွန်တော်တို့ DBS Forex နဲ့ DBS Crypto မှာကျွန်တော် library အနေနဲ့စောက်ပြီးတော့မှ indicator တွေကိုကျွန်တော်တို့ဘယ်လိုသုံးမလဲဆိုတော့သုံးပုံသုံးနည်းတွေကိုလည်းကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ detail နဲ့အသေးစိတ်နဲ့သုံးပုံသုံးနည်းတွေကြည့်ကျင်တယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ဒီ channel လေးတွေမှာ subscribe လုပ်ပြီးစောင့်ကြည့်လို့ရပါတယ်ဒီမှာတော့ကျွန်တော်ကြိုက်ဆုံးindicator တွေနဲ့တို့ရဲ့ overview နဲ့ကျွန်တော်ဘာကြောင့်ကြိုက်ရတယ်လဲဆိုတာကိုကျွန်တော်ပြောမှာဖြစ်ပါတယ်။ Okay တော့ကျွန်တော်တို့ indicator တွေကိုကျွန်တော်တို့ကပုံစံမျိုးစုံခွဲလို့ရတယ်ပေါ့နော် trend ကိုပြတဲ့ trending up trending down ကိုပြတဲ့ indicator တွေလားဒါမှမဟုတ် price ဒီဘယ်လောက်ထိ volatile ဖြစ်နေတယ်ဘယ်လောက်ထိလှုပ်ခတ်များနေလဲဆိုတာကိုပြတဲ့ indicator တွေလားဒါမှမဟုတ် price ဒီ momentum ဘယ်လောက်ရှိတယ်လဲဆိုတာကိုပြတဲ့ indicator တွေလားဒါမှမဟုတ် price ဒီ reversal ကြောင်းပြန်သွားတော့မှာလားဆိုတာကိုပြတဲ့ indicator ဒါတွေမျိုးမျိုးရှိတယ်Like ထဲမှာကျွန်တော်အကြိုက်ဆုံး indicator တွေကလူသုံးအများဆုံးလည်းဖြစ်တဲ့ indicator တွေကပြောရမယ်ဆိုရင်ကျွန်တော်တို့ moving average တွေဖြစ်ပါတယ် moving average က2မျိုးရှိပါမယ်ကျွန်တော်တို့ moving average လို့ရိုက်လိုက်ပြီဆိုလို့ရှိရင်အောက်မှာ technical indicator ဆိုတဲ့ထဲမှာကြည့်မယ်ဆိုလို့ရှိရင် moving average exponential moving average simple နှစ်ခုရှိတယ် moving average exponential moving average simple ဆိုတော့ဘာကွာလဲဆိုလို့ရှိရင်တွက်ပုံတွက်နည်းကွာလေလို့ကျွန်တော်တို့ကြံ့မြင်ပြောလို့ရတယ် exponential ကကျွန်တော်တို့နောက်ပိုင်းmost recent price ပေါ့နော်ကျွန်တော်တို့အခုရှိနေတဲ့နောက်ဆုံးရှိနေတဲ့ candle ရဲ့အရှိမနောက်ကက်ရဲ့ candle လေးတွေကိုကြည့်ပြီးလောက်တာများပြီမဲ့ simple ကကျွန်တော်နည်းနည်းပို့ပြီး overview ပို့ကြည့်ရလို့ပြောလို့ရတာပေါ့နော်ဆိုတော့ exponential ကပို့ပြီးတော့မြန်တာကိုတွေ့ရလိမ့်မယ်နော်အဲ့တော့ကျွန်တော်တို့ EMA exponential ကိုကျွန်တော်တို့ဒီမှာနှိပ်လိုက်လို့ရှိရင် style ထဲမှာကျွန်တော်တို့ကြိုက်တာကိုပြောင်းလို့ရပါတယ်ကိစ္စမရှိဘူးအယောင်ပါညာကိုယ့်ရဲ့ personal favorite ပဲအများဆုံးသုံးကြတာ200 EMA ကိုသုံးကြတယ်200 EMA ကိုသုံးရင်ကျွန်တော်တို့ price ဒီ up trend သွားနေသလား down trend သွားနေသလားကိုကျွန်တော်တို့ကြည့်လို့ရတယ်ဥပမာဒီ200 EMA ရဲ့အပေါ်မှာဆိုရင်ဒါအဝယ်ပဲရှာမယ်200 EMA ရဲ့အောက်မှာဆိုရင်အယောင်ပဲရှာမယ်ဒါမျိုးတွေကျွန်တော်တို့လုပ်ကြတာပေါ့နော်နောက် simple moving average ကလည်းအဲ့လိုပဲဆိုတော့ SMA ကိုကြည့်မယ်ဆိုရင် SMA 100ဆိုပါစို့ဒါလည်းဒီတိုင်းပဲကျွန်တော်တို့အပေါ်နဲ့အောက်ကိုပဲကြည့်တာပဲအဲ့တော့ moving average ရဲ့သဘောကတော့အခု candle တွေရဲ့အရှိမှာရှိခဲ့တဲ့ candle တွေပုံမှာမူတည်ပြီးတော့ဘယ်လောက်အထိaverage လှုပ်တယ်လဲဆိုတာကိုပြဒါပေမဲ့ဒီ indicator တွေကိုကျွန်တော်ဒီတိုင်းမသုံးဘူးဒီလိုတစ်ခုတည်းမသုံးပုံမှန်အဖြစ်ကျွန်တော်တို့နှစ်ခုတွဲသုံးတာပုံများတယ်နှစ်ခုနဲ့အထက်ကိုတွဲသုံးတာပုံများတယ်ဥပမာ EMA ကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်3ခုပေါ့နော် EMA 3ခုလိုဟာမျိုးကိုသုံးကြတာရှိတယ်ပထမ EMA ကဟိုမှာ90 for example ပေါ့နော်သူကအကြောင်းတစ်ခုပေါ့ဒီမော်ရအောင်မဲထားလိုက်ပေါ့ပြီးရင်ဒုတိယ EMA က100တတိယ EMA က200တစ်ခုပြောင်းလိုက်ဒီလို EMA နှစ်ခု3ခုတွဲပြီးတော့တွဲပြီးသုံးကြတယ်ဒီလို EMA တွေ cross ရုပ်ဖြစ်ရင်ဘာဖြစ်မလဲဒီ EMA ဒီလို align အဖြစ်နေတာဖြစ်အဲ့လိုမျိုးတွေကျွန်တော်သုံးကြတာပုံများတယ်တစ်ခုလည်းသုံးတာနဲ့ဆိုင် SMA ဆိုလည်းအဲ့လိုပဲဒါဒီ trend ကိုပြတာပေါ့နော်ဒီ EMA ရဲ့အပေါ်မှာရှိရင်ဝဲအောက်မှာရှိရင်ရအောင်တာ trend ကိုပြတာ EMA တွေ cross လို့ရှိရင် trend ပြောင်းတော့မယ်ဒါမျိုးတွေပြတာဒါ EMA ကိုသုံးတာโอเคဒါကျွန်တော်ရဲ့ first favorite indicator ဒုတိယ favorite indicator ကကျတော့ဘာလဲဆိုလို့ရှိရင် RSI relative strength index ဆိုတော့ဒီမှာ relative strength index RSI ကကျတော့ကျွန်တော်တို့နှစ်ခုပြနိုင်တယ်ဆိုတော့ဟို trend ပြောင်းလဲကိုလည်းပြနိုင်တယ်ပြီး momentum ကိုလည်းပြနိုင်တယ်အခု price ဒီအောက်ကနေအပေါ်တက်နေတဲ့အချိန်မှာဆိုလို့ရှိရင်ဒီမှာသူ့ရဲ့ RSI line လေးကလည်းအောက်ကနေအပေါ်တက်နေဒီလိမ်မောင်ရောင် line ကိုခရမ်းရောင် line ကိုကြည့်မယ်ဆိုရင်အဲ့မှာအပေါ်ရောက်သွားပြီးတော့ဒီဒါဆိုကျွန်တော်တို့ဟို80 line ပေါ့နော် RSI က80နဲ့30 80 line ရဲ့အပေါ်ကိုကျွန်တော်တို့ရောက်သွားပြီဆိုလို့ရှိရင်ဒါ overbought ဖြစ်သွားပြီဒါဆိုရင် price ကြီးပြန်လှည့်တော့မယ်လို့ကျွန်တော်တို့ယူဆကြတယ်လိုပဲအောက်က30 line ရဲ့အောက်ကိုရောက်သွားပြီဆိုလို့ရှိရင်ဒါကျွန်တော်တို့ oversold ဖြစ်သွားတယ်ပြန်ပြီးတော့အဝယ်တက်လာပြီးတော့ပြန်လှည့်တော့မယ်လို့ကျွန်တော်ယူဆကြတယ်နော်ဒါကကျွန်တော် RSI ရဲ့သုံးတဲ့ပုံနဲ့ RSI ကိုအဲ့လိုမျိုး overbought နဲ့ oversold ကိုကြည့်ပြီးတော့မှပြန်လှည့်တော့မလားဆိုပြီးတော့ကျွန်တော်သုံးကြတာရှိတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ divergence ကိုသုံးကြတာရှိတယ်ဒီမှာ RSI ကကျွန်တော်တို့ဒီလိုအပေါ်အောက်ဖြစ်နေပြီးတော့ price ကကျတော့အောက်အပေါ်ဖြစ်နေဒါကျွန်တော်တို့မတူဘူးလေဒီမှာကြည့်လိုက်မယ်ဆိုရင်ဒီမှာဒါမျိုးဖြစ်နေဒါမျိုးဆိုရင် divergence ဖြစ်သွား price reversal ပြန်တော့မယ်ဆိုပြီးသုံးကြတာရှိတယ်ဒါဒီ RSI ရဲ့အသုံးတွေပေါ့ RSI ကတော့ကျွန်တော်တို့ခုနကဒါကျွန်တော်တို့ momentum ကိုပြနိုင်တယ် momentum ကများလာပြီးဒါ overbought ဖြစ်သွားပြီးပြန်လှည့်တော့မယ်
Rebate ကိုပြနိုင်တယ် momentum ကိုပြနိုင်တယ်ပေါ့နော်ဆိုတော့ RSI ကိုအဲ့လိုသုံးကြတယ်ကျွန်တော်လည်း RSI ကိုသုံးတယ်နောက်တစ်ခုကကျတော့ stochastic STOCHA STIC လို့ရတဲ့လို့ရှိရင် stochastic indicator ကိုတွေ့မယ် stochastic ကလည်းခုနက RSI နဲ့နီးစပ်ပါတယ်ကျွန်တော်တို့အပေါ်ကတို့ကြ80အောက်က20အဲ့တော့80 line ရဲ့အပေါ်ကိုရောက်ပြီဆိုရင်ဒါခုနကအတိုင်းပဲ overbought ဖြစ်သွားပြီအောက်က20 line ရဲ့အောက်ကိုရောက်ပြီဆိုရင်ဒါကျွန်တော်တို့ oversold ဖြစ်သွားပြီဒီအပေါ်တန်ပဲပြန်လှည့်တာပဲသူ့မှာကျတော့ cross တွေပါလာတယ်ဒီမှာလေမော်ယောင် line နဲ့အပြောင် line ရှိမယ်အပြောင် line ကမြန်တယ်လေမော်ယောင် line ကနှေးရတွေ့မယ်အပြောင် line လေမော်ယောင် line ကိုဒီလို cross လို့ရှိရင်ဒါကျွန်တော်ပြန်လှည့်တော့မယ်အဲ့အပြောင် line အပေါ်ကနေအောက်ကိုဒီလို cross ချလို့ရှိရင်ဒီလိုပြန်လှည့်တော့မယ်ဒါမျိုးသုံးကြတာပေါ့ဆိုတော့အခုကျွန်တော်ပြောခဲ့တဲ့ indicator တွေကတစ်ခုချင်းစီတော့ကျွန်တော်တို့သုံးလို့မရအောင်အကုန်ပေါင်းပြီးသုံးအောင်ဥပမာ RSI မှာဘာဖြစ်နေပြီ stochastic မှာလည်းဘာဖြစ်နေပြီEMA ကဘာပြနေပြီဒီသုံးခုသလုံး confluence ဖြစ်တဲ့အခါကျရင်ဘာဖြစ်မလဲဆိုတာမျိုးကိုသုံးတာပေါ့နော်အဲ့တခုတည်းသုံးလို့မရပါဘူးတခုတည်းသုံးရင်မှားမှာပဲအဲ့တော့တခုတည်းသုံးပြီးတော့မှ show ပြီးတော့ RSI မကောင်းဘူးဆိုပြောကြတာများတယ်မင်းက RSI တို့ဘာတခုတည်းလုံးဝသုံးလို့မရအောင်အဲ့တော့ကျွန်တော်တို့သိထားဟုတ်ပြီနောက်တစ်ခုကျွန်တော်ပြောခဲ့သုံးခုရှိသွားပြီmoving average ရယ် RSI ရယ် stochastic နော်နောက်တစ်ခုကကျွန်တော်တို့ Bollinger Bands Bollinger Bands ကိုရရလို့ရှိရင် Bollinger Bands ဆိုလို့ရှိရင်ဒီမှာဒီလိုမျိုး indicator တစ်ခုထွက်လာလိမ့်မယ် Bollinger Bands ကကျတော့သူကဘာကိုပြရလဲဆိုလို့ရှိရင် market ရဲ့ volatility ကိုပြတယ် volatility ဆိုတာဆိုလို့ရှိရင်လှုပ်ခတ်နိုင်စွမ်းလှုပ်ခတ်မှုပေါ့နော်အဲ့တော့ဒီလို Bollinger Band လေးဒီလိုကျင်းနေတဲ့အချိန်မှာသူဒီ market ဒီ volatility လှုပ်ခတ်တာနည်းနေတယ်ပြောရင် sideways သွားနေတယ်ဖြည်းဖြည်းချင်းသွားနေတယ်ဘေးတိုက်သွားနေတယ်အဲ့လိုယူဆတာအဲ့ဒီလိုမျိုး band တစ်ခုကဒီလိုဟိုဘက်ဒီဘက်အရန်ဝေးပြီးတော့ဒီလိုဟသွားပြီအကြီးဖြစ်သွားတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါ market ဒီ volatility မြင့်သွားပြီအရန် price တွေအရန်ဈေးတွေအရန်ဝင်လာပြီ volume တွေအရန်တက်လာပြီ market movement ကအပေါ်အောက်အရန်ရွေ့နေပြီဆိုတာမျိုးပြချင်တာဒီလိုမျိုးဘောင်းကနေဆိုကျွန်တော်တို့ဒီလိုမျိုးအပြင်ကားထွက်သွားလို့ရှိရင်ဒါကျွန်တော်စပြီးတော့ trending သွားပြီပေါ့ပြီးရင်ပြန်ကျင်းသွားရင် range ပြန်သွားနေပြီအဲ့လိုမျိုးကျွန်တော်ယူဆလို့ရတယ်ဒါမျိုးအဲ့တော့သူ့ကိုလည်းကျွန်တော်တို့ခုနက stochastic တို့ပေါင်းတွဲသုံးကြတာပေါ့အဲ့တော့ဒီလိုမျိုးအခြေအနေမျိုးမှာဒီလိုဖြည်းဖြည်းချင်းဖြစ်နေရတယ်ဒီလိုကားထွက်သွားတဲ့အခြေအနေရောက်သွားတယ် stochastic မှာလည်း cross သွားရဲဆိုရင်ဝင်မလားဒါမျိုးတွေကျွန်တော်တို့သုံးကြတာနော်ဒါကနောက်ထပ် indicator တစ်ခုနော်အဲ့တော့ကျွန်တော်၄ခုရှိသွားပြီနောက် indicator ကကျတော့ MACD moving average convergent divergent MACD MACD လို့ရလိုက်လို့ရှိရင်ဒီ indicator ကိုတွေ့လိမ့်မယ်သူကြတော့ကျွန်တော်တို့သူကလည်းပေါင်းဆက်ထားတဲ့ indicator ပဲနော်သူ့မှာ components က၄ခုပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ MACD line နဲ့ကျွန်တော်တို့MA line ရှိတယ်အဲ့တော့ moving average ကိုဒီ MACD ကဒီလိုမျိုးဖြတ်ပြီးဆိုရင်ဒါခုနကအတိုင်းပဲအပေါ်ကနေဒီလို crossing ဒါရောင်းမယ်အောက်ကနေဒီလို crossing ဝင်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာ histogram ဆိုတာရှိတယ် histogram ကကျတော့ကျွန်တော်တို့ဒီမှာအနီရောင် line တွေအစိမ်းရောင် line တွေရှိတယ်ဒီအစိမ်းရောင် line တွေပေါ်ရောက်နေတာ price ဒီup trend သွားနေတယ်ပေါ့အနီရောင် line တွေပေါ်ရောက်နေတာ price ဒီ down trend သွားနေတယ်ပေါ့ပြီးရင်ကျွန်တော်တို့အစိမ်းရောင် line တွေတစ်ဖြည်းဖြည်းနဲ့ကြီးလာလေ market ရဲ့ momentum မြင့်လာလေအနီရောင် line တွေဖြည်းဖြည်းနဲ့သေးလာလေကျွန်တော်တို့ဒါကြီးလာလေ market ရဲ့ momentum မြင့်လာလေဒီလိုမျိုးအမြင့်ဆုံးနေရာရောက်ယူဆိုတာ momentum အများဆုံး market momentum အများကြီးရတယ်ဒါပေမဲ့ပြန်ရော့သွားပြီဆိုရင်ဒါ momentum ပြောင်းသွားပြီရော့သွားပြီဒါမျိုးပြချင်ဒါဒီ MACD ခုနကတိုင်းမှာကျွန်တော်တွဲသုံးလို့ရတယ် MACD နဲ့ EMA နဲ့တွဲမှာ MACD နဲ့ Bollinger Band နဲ့တွဲမှာဒါမျိုးတွေကျွန်တော်တို့တွဲသုံးလို့ရတယ် Okay အဲ့တော့ဒါကနောက်ထပ် indicator တစ်ခုပေါ့နော်နောက်ဆုံးကျွန်တော်အကြိုက်ဆုံး indicator ကျွန်တော်သုံးနေရှိတဲ့ indicator မှာပါတယ်တစ်ခုကကျတော့ parabolic SAR နော် parabolic SAR parabolic SAR ကကျွန်တော် Rebate ကိုပြသူ့ရဲ့ indicator မှာအလုံးလေးတွေဒီကျယ်လေးအလုံးလေးတွေပါတယ်အဲ့ဒီအလုံးလေးတွေကဒီကုန်းတစ်ခုဒီလိုကတ်နေလို့ရှိရင် momentum ဒီကျွန်တော်တို့နေတယ်ဒီလိုမျိုးတစ်လုံးကွာလာပြီဆို momentum တွေများလာတယ်ဒါကြည့်ရတဲ့ပိုင်းပေါ့နော်ပြီးရင်အောက်မှာအလုံးလေးတွေဒီအောက်မှာရှိနေရင် up trend တက်နေတယ်အလုံးလေးတွေအပေါ်မှာရှိနေ down trend ဆင်းနေတယ်ဒီမှာကြည့် up trend သွားတဲ့အချိန်မှာဒီမှာအလုံးလေးတွေဒီအောက်မှာတန်းစီပြီးသွားတယ်အဲ့ဒါဘယ်လိုသုံးလဲဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော် trend ကိုလည်းကြည့်လို့ရတယ် momentum ကိုလည်းကြည့်လို့ရတယ် reversal ကိုလည်းကြည့်လို့ရတယ်သူကအဲ့တော့ဒီအပေါ်မှာသွားနေရနေအောက်ကိုရောက်သွားတယ်၃လုံးလောက်ဖြစ်သွားတယ်ဆိုရင်ဒါ trend ပြောင်းပြီလားပေါ့ confirmation တစ်ခုရတယ်တခြားRSI တို့တခြား indicator တွေနဲ့ကြည့်လိုက်လို့တိုက်စစ်လိုက်လို့ဟုတ်တယ်ဆိုလို့ရှိရင်ရတယ်အဲ့ဆိုရင်၃လုံးလောက်ကစပြီးကျွန်တော်အဝယ်ကြည့်မယ်ဒါမျိုးကျွန်တော်တို့ trade ကြတာဒါ parabolic SAR okay အဲ့ကျွန်တော်အခုပြောခဲ့ရဆိုလို့ရှိရင် moving average ရှိမယ် RSI ရှိမယ် stochastic ရှိမယ် MACD ရှိမယ်ကျွန်တော် parabolic SAR ရှိမယ်ပြီးရင် Bollinger Band ရှိမယ်ဆိုတော့ကျွန်တော်တို့စုစုပေါင်း indicator 6ခုဖြစ်သွားပြီပေါ့နော်နောက်ဆုံး indicator တစ်ခုကကျတော့ကျွန်တော်တို့ indicator တော့မဟုတ်ဘူးကျွန်တော် trade ပုံ training ပုံစံတစ်ခုပါလဲဆိုလို့ရှိရင် Fibonacci retracement ကျွန်တော်ဒီဘက်ဘယ်ဘက်မှာကြည့်လိုက်လို့ရှိရင် Fibonacci retracement
ဒါလေးကိုယူလိုက်လို့ရှိရင်ကျွန်တော်ဒီမှာ Fibonacci ဆွဲလို့ရတယ်ဆိုတော့ကျွန်တော်တို့အားလုံးကိုဆွဲကြမလို့ကျွန်တော်အခုထည့်ထားတယ်ဒီလောက်ဆိုရင်အဆင်ပြေ0ရှိမယ်1ရှိမယ်ကျွန်တော်ဒီမှာ double click နှိပ်လိုက်လို့ရှိရင်0ရှိမယ်1ရှိမယ်ပြီးရင် 0.382 0.618 0.5 level 5ခုရှိမယ်ဒါပဲเนาะကျွန်တော်တို့ဒီမှာကြည့်ဒါဆိုရင်ဒါပဲပေါ့အဲ့တော့သူကကျတော့ဘယ်လိုသုံးတာလဲဆိုလို့ရှိရင် support resistance ကိုရှာတာ so for example အခုဒီမှာ price ကိုကြည့်လိုက်မယ်ကျွန်တော်တို့ဒီလို down trend ပြန်ကျလာတယ်ဒီလိုပြန်ဆင်းလာနေတယ်ဒါဆိုရင်ကျွန်တော်တို့ကဘယ်နေရာမှာ price ကြီးပြန်လှည့်မလဲကျွန်တော်သိချင်တယ်ဆိုလို့ရှိရင်ဒီထိတ်ကနေပြီးတော့ဒီအောက်ထိကိုဒီလိုဆွဲလိုက်လို့ရှိရင်ဒီမှာ price ကြီး 0.5 အတိအကျကိုဒီလိုမျိုး3ချက်ထောက်ပြီးမှပြန်ဆက်ဆင်းသွားတာတွေ့ဒါဆိုကျွန်တော်ဒီနေရာမှာ trade တွေဝင်လို့ရတယ်ဒါလေး 0.5 ဆုံးကို respect ပေးရအဲ့လိုမျိုးပေါ့ကျွန်တော်တို့ဒီမှာကြည့်လိုက်လို့ရှိရင် price ကဒီမှာအောက်ကနေအပေါ်ကိုတက်နေတယ်ဆိုရင်ဒီလိုမျိုးနေရာမျိုးမှာထောက်လိုက်လို့ရှိရင်ဘယ်နေရာမှာ price ကြီးလာပြီးနားနိုင်လဲဒီမှာဆိုရင် 0.5 မှာနားသွားတယ်ဒီမှာဆိုရင် 0.618 မှာနားသွားပြီးတော့0စီပြန်ရောက်သွားတယ်တွေ့လားနော်ဒါတဆွင်းစာကြည့်လို့ရတာပေါ့နော်ဒီကနေကြည့်မယ်ဆိုရင်ဒီမှာ 0. ဒီလိုမျိုးပေါ့ဒါဆို 0.618 ထိဆင်းလာတယ်ဒီပုံပြန်တက်သွားတယ်ဆိုတော့ဒီမှာကြည့်မယ်ဒါလေးထောက်ကြည့်အောင်နော်ဒါကျွန်တော်မကြည့်ရသေးဒီကနေဒီအောက်ကနေဒီထိပ်ထိကြည့်မယ်ဆိုရင်လေကျွန်တော်ဒီမှာ 0.382 နဲ့ 0.5 ကြားထဲမှာပြန်လှည့်သွားတယ်ဆိုတော့ဒီနေရာဒီ support resistance အနေနဲ့အလုပ်လုပ်နေတယ်အဲ့တော့ကျွန်တော်တို့ဒါကိုလည်းခုနကလိုပဲ Bollinger Band တို့ကျွန်တော်တို့ဒီ moving average တို့ RSI တို့ထောက်သွားတယ် okay ဒီမှာလည်း 0.5 မှာ rejection တွေပြနေပြီ RSI ကလည်း cross နေပြီ stochastic ကလည်းဘယ်လိုဖြစ်နေပြီဒါဆိုရင်ကျွန်တော်တို့ trade ဒါမျိုးကျွန်တော်တို့ trade လို့ရတာပေါ့နော်ဆိုတော့ဒီလို combination တော့ကျွန်တော် DBS Forex video တွေမှာကျွန်တော်သင်ပေးပါဆိုတော့ဒါကတော့ကျွန်တော်အကြိုက်ဆုံး favorite ဖြစ်ဆုံးကျွန်တော် indicator ခုနှစ်ခုအကြောင်းပဲဖြစ်ပါတယ်ဆိုတော့ဒီ indicator ခုနှစ်ခုရဲ့ detail ကိုကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တို့ DBS Forex နဲ့ DBS Crypto channel တွေမှာသင်ပေးဖို့ရှိပါတယ်အဲကြောင့် subscribe လေးကျွန်တော်လုပ်ထားပေးပါအခုဒီပြအောင်ကြည့်ပြီးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဒီ video လေးကကိုယ့်အတွက်တစ်ခုခုရရတယ်ဆိုလို့ရှိရင် like လေးပေးခဲ့ပါကျွန်တော်တို့ channel လေးကိုလည်း subscribe မလုပ်ရသေးရင် subscribe လုပ်ပေးခဲ့ပါဦးเนาะ broker တွေလိုအပ်ခဲ့လို့ရှိရင်အောက်မှာ broker link တွေကျွန်တော်တို့ဒီ Binance တို့ Exness တို့ account တွေအကုန်ဖွင့်လို့ရပါတယ်ကျွန်တော် link ကဖွင့်ခြင်းအပြင် percent တွေ rebate တွေcashback တွေပြန်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ link ကနေဖွင့်ပေးကြဖို့ကျွန်တော်တောင်းဆိုပြရစေခင်ဗျာကျေးဇူးများကြီးတင်ပါတယ်မင်္ဂလာရှိနေလေးဖြစ်ပါစေ